င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာမွေးနေဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မေလာ9ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များကတော့လိုက်ကော်မျိုးမှမမကြီးလိုက်ကော်မျိုးမှပဲရီတာတူမဩစတြေးလျမှကူပီတာပကိုးမှညင်ညင်နိုင်ပြင်းဥတွင်မှမော်နီကာရန်ကုန်မှစူးပပမြင်ပြင်းမျိုးမှမောင်ဝင်းဖြိုဖြို6မျိုးမှအန်တီစပယ်တို့ပဲဖြစ်ပါတယ်ဒီကနေ့မေလာ9ရက်နေ့မှာကြက်ရောက်တဲ့မွနေ့ရှင်များနတ်စင်အပိနေသူများအားလုံးပေါ်ဘုရားသခင်ကောင်းကြီးများစတဲ့တဘူတို့၍ခံစားရပါသေးကြောင်းအချက်သမားတရားမြန်မာဝိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်ပေရင်တည်တန့်ရှင်မြန်နုဟန်တည်ဆူထားတဲ့ငိမ့်ချမ်းချင်းမေတော်ဆိုတဲ့ဓမ္မတချင်ကိုတင်ဆက်ပေးလိုက်ပါတယ်तू मामा ती लाइट ए चेंले पियाए काउटे तू शीरे सेठाला तू माने चाजेन द्वे आलों त्वत तू फेटे तो जामे म्यामे सोगेरे कों जेसु पिवा तू फेटे但心念念为念作善那 Mary 一片美的体内每天满头的顶哦独家给妹妹对着哭呢但那样细给哦妈地给谁也一对年龙走没卡的天球妈的天细给露露带莫鬼我披萨变成泪 No say chain 把天洗洁地大里端苦苦没穿皮筋顶楼拉肚洗洁都看得妙比家吧没收地拉扎不会天天给比阿龙表示你是你毛难路不会干得压损不如苦路不累老
ပြင်းနေနာမြောင်းကဆောင်ရှောက်တယ်ကဲတင်ခြင်းနေအတွက तू ये गांव में आते सुधाम ने डा नीचे ही इशां पितौ मुदो ओठावा म्यासा प्यात के तभी रोहो ही अमी म्यामा नेगनो जी को अम्यान सो नीचे ताया मो याशी से भी त्या म्याता सेरो मुबा नीचे ही ट्वे ताईपुए वेंये चुए लुए ड्वागे चादो आसानी तू ये गांव में आगो तभी रोहो गंभीर चावा दी ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယူရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်းချက်ပြတ်သားသောဥတီချင်များဖြင့်အတူရှင်တွဲကကျိုးပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှကျင်းလင်းရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချမ်းနေသူများအတိဉဏ်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆူဤနောက်လိုက်ကြီးကြုံရန်အားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်ငြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနီတို့၏အသွေးသည်အချီနီမဖြစ်စေပဲတနေ့တော့အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအားဖြင့်စီကြိုးခြင်းခံယူခဲ့ကြတော့ကိုရောရှင်၏သားသမီးများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းဂုဏ်ပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာစာနီသူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးဂုဏ်ပြုချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းဆောင်အတနာခံကြပါသည်ဖြင့်အာမင်ချစ်လာစွာသောညီကိုမောင်နှမအပေါင်းတို့ဒီကနေ့မေလ9ရက်နေ့မှာဖတ်ရှုရတဲ့ရှေးဟွန်ဧဝံဂေလိကျမ်းစာတော်မြတ်မှာခရစ်တော်သခင်ဟာသူ့ရဲ့နောက်လိုက်တပည့်တော်ကြီးတွေကိုသူဟာခမည်းတော်ဘုရားထံကောင်းကင်ဘုံကိုတက်ကြွတော်မူမယ့်အကြောင်းကိုပြောပြတော်မူခဲ့ပါတယ်တပည့်တော်ကြီးတွေဟာသူ့ရဲ့ဆရာသခင်ကိုရောရှင်ရဲ့ဒုက္ခဝေဒနာခံတော်မူခြင်းအသေးခံတော်မူခြင်းအဖြစ်ပျက်တွေကိုတွေ့ကြုံရတဲ့အခါမှာလူသားဆန်စွာစိတ်ပျက်အားငယ်ခဲ့ကြမှာအမှန်ပဲဖြစ်ပါတယ်ကိုယ်တော်ရှင်ပြန်လဲရှင်မြန်ထမြောက်ပြီးလို့သူတို့နဲ့ပြန်လဲတွေ့ဆုံပြီးတဲ့အခါမှာသူတို့မှာခွန်အားတွေရလာတာမှမကြသေးဘူးကိုတော်ရှင်ဟာကောင်းကင်ဘုံသို့ပြန်လဲတက်ကြွတော်မူမယ်လို့ကြားသိရတဲ့အခါမှာတော့သူတို့မှာထပ်ပြီးစိတ်အားငယ်ကြရပြန်ပါတယ်ဒါကိုသိမြင်တော်မူတဲ့ခရစ်တော်ဘုရားရှင်ဟာသူတို့ကိုအကူအညီစောင့်ရှောက်မဲ့ဥဆောင်လမ်းညွန်ပေးမဲ့တန်ရှင်သောဝိညာဉ်တော်ဘုရားကြွလာတော်မူမဲ့အကြောင်းကိုရှင်းပြတော်မူခဲ့ပါတယ်ခွန်အားပေးခဲ့ပါတယ်ချစ်လာစွာသောညီအစ်ကိုမောင်နှမအပေါင်းတို့ကျွန်တော်တို့ဘဝသက်တာမှာလဲလမ်းပြောက်ဥတီချက်မဲ့နေတဲ့အချိန်မှာဘဝမှာအနာဂတ်ကိုမမြင်တော့ဘဲအခက်အခဲကြီးမားစွာကြုံတွေ့နေရတဲ့အခါမှာပဲဖြစ်စီမိမိတို့မှာနေစရာနေရာတွေမရှိလို့အခက်အခဲကြုံနေရတဲ့အခါမှာပဲဖြစ်စီဒီကနေ့ကျွန်တော်တို့ဖတ်ရှုခဲ့ကြတဲ့တမန်ကျမ်းစာတွေကတပည့်တော်ကြီးတွေရဲ့အဖြစ်အပျက်ကိုပြန်ပြီးတော့မှသတိရကြရအောင်ကိုယ့်ရဲ့မိသားစုစားဝတ်နေရေးအတွက်
ဘဝရဲ့ကြီးမားတဲ့ပြိုလဲမှုတွေကြောင့်ဘုရားကိုကျွန်တော်တို့တွေမမြင်နိုင်ကိုရောဘယ်ရောက်နေသလဲကိုရောရှင်ဘာတွေပြုလုပ်နေသလဲဆိုတဲ့မေးခွန်းတွေကျွန်တော်တို့ရဲ့ခေါင်းကျွန်တော်တို့ရဲ့နှလုံးသားထဲမှာလူသားဆန်စွာနဲ့ရောက်ရှိလာပါတယ်ကျွန်တော်တို့ဟာအသက်ရှင်နေထိုင်စဉ်မှာဘဝရဲ့စီမီနဲ့မိစာနဲ့တူတဲ့ခွန်အားကုန်ခန်းလာခြင်းဟာကိုယ့်ရဲ့ဘဝကုန်ဆုံးပြီလို့တခါတည်းရံမှာခံစားရပါတယ်ဒါကြောင့်လည်းတချို့သောပုဂ္ဂိုလ်တွေဟာမိမိတို့ရဲ့ဘဝကိုအဆုံးစီရင်သွားခဲ့တဲ့သူတွေလည်းရှိပါတယ်ချစ်တော်ဓမ္မမိတ်ဆွေအပေါင်းတို့ကျွန်တော်တို့ရဲ့အသက်နဲ့တည်ထားတဲ့ခန္ဓာကိုယ်လှုပ်ရှားလှုပ်ဆောင်နေသည်၍ကျွန်တော်တို့ဘဝမှာမှန်ကန်စွာအသက်ရှင်ရပ်တည်နိုင်ဖို့အတွက်ခွန်အားမွေးမြူဖို့လိုအပ်ပါတယ်တပည့်နေပင်မှာပင်အခက်အခိုင်းတွေကိုဘလောက်ပဲခုတ်ပစ်ပါစေအမြင့်နဲ့ပင်စီအသက်ရှင်နေသူရေတော့အကိုင်းခက်အစ်တွေပြန်လဲပြီးတော့မှဝေးစားလာသည်မြဲဖြစ်ပါတယ်တပည့်တပင်ကချက်ချင်းခံပြီးတော့မှအကိုင်းအစ်တွေဝေးစားလာနိုင်တယ်လို့ကျွန်တော်တို့လည်းမိမိတို့ရဲ့ဘဝတက်တာမှာခွန်အားအစ်တွေနေ့စဉ်နေ့တိုင်းတိုးပွားဖို့အတွက်လိုအပ်ပါတယ်ဘဝမှာနေ့စဉ်အလုံးလုံးဆောင်ဖို့အတွက်ကာယခွန်အားညာနာခွန်အားနဲ့ဝိညာဉ်ခွန်အားသုံးမျိုးစလုံးလိုအပ်ပါတယ်ဒီကနေ့ဖတ်ရှုခဲ့ရတဲ့ပထမဂျန်တမန်တော်ဝိတုမှာတမန်တော်ကြီးရှင်ဘောလူနဲ့အပေါင်းပါတွေကလည်းတရားဒေသနာဟောကြားရင်းနဲ့ကြီးမားတဲ့အခက်အခဲတွေနဲ့တွေ့ကြုံခဲ့ရပါတယ်။ရှင်ဘောလူဆိုရင်၆ခဲနဲ့ပေါက်တက်ခြင်းကိုခံခဲ့ရပါတယ်။ဒါပေမဲ့ရှင်ဘောလူဟာဖျားရှင်ရဲ့ကျေးဇူးတော်ကြောင့်အသက်မသေးပဲဆက်လက်တရားဟောနိုင်ခဲ့ပါတယ်။တမန်တော်ကြီးရှင်ဘောလူရဲ့ဒီနာကျင်မှုတွေကနေပြန်လည်ရှင်သန်ခဲ့တဲ့ခွန်အားတွေဟာတရားဒေသနာခရီးစဉ်များစွာကိုဆက်လက်ဟောကြားနိုင်ခဲ့တယ်လို့တမကျန်းစာပေါင်းလေးများစွာရေးသားမှတ်တမ်းပြုခဲ့နိုင်ပါတယ်ချစ်တော်ညီကိုမောင်တို့အပေါင်းတို့ဒီကနေ့ကျွန်တော်တို့ဒီလေဒီတမန်တော်ကြီးရှင်ဘောလူရဲ့ဘဝသက်တာနဲ့ကျင့်စဉ်ပါရမီတွေကိုခွန်အားယူပြီးတဲ့အခါမှာဖျားရှင်ရဲ့သာသနာတရားတော်ကိုတစ္ဆာတီကြီးစွာနဲ့ရှောက်လန်းနိုင်သောကိုရောရှင်ရဲ့သာသမီကောင်းများဖြင့်ဆက်လက်ရည်တည်နိုင်ဖို့အတွက်ကြိုးစားသွားကြပါစို့အားလုံးပေါ်ဖျားရှင်ကောင်းချီးပေးပါစို့ဒီကနေ့လူသားကမ္ဘာကောင်းကျိုးဖြာအစီအစဉ်အတွင်မေလ15ရက်နေ့ရက်ပွဲနေ့ရှင်ဖြစ်တဲ့ရဲနာအီစီဒိုရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။တောင်သူလယ်သမားတွေကိုစောင့်ရှောက်တဲ့တောင်သူလယ်သမားတွေရဲ့ကျေးဇူးရှင်ဖြစ်တဲ့ရဲနာအီစီဒိုကိုစပိန်နိုင်ငံမက်ဒရစ်မြို့မှာစနေရစုအကုန်ပိုင်းလောက်မှာဆင်းရဲတဲ့မိသားစုကနေမွေးဖွားခဲ့ပါတယ်။ငယ်ရွယ်စဉ်ကတည်းကမြို့ပြင်လေတော်ထဲမှာလယ်သမားအလုပ်ကိုလုပ်ကိုင်ခဲ့ရပါတယ်။နောက်ပိုင်းမှာတော့သူဟာချောင်းမောလာပါတဲ့အမျိုးသမီးတအူးနဲ့လက်ထပ်ဖြစ်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့သူတို့ဟာတာကလေးတအူးမွေးဖွားခဲ့ပါတယ်။ဒီပုံပဲလို့လဲသူတို့ရဲ့တာကလေးဟာငငယ်ရွယ်ရွယ်နဲ့ကွယ်လွန်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့သူတို့နှစ်ဦးစလုံးဟာမိမိတို့ရဲ့ဆန္ဒတမဲမှုတွေကိုထိန်းချုပ်ပြီးနေထိုင်ကြဖို့ရန်အတွက်သဘောတူခဲ့ကြပါတယ်။ရဲနာအီစီတို့ဟာမနေ့တိုင်းဖျားเจ้าကိုတွားရောက်ခဲ့ပါတယ်။လေတော့ထဲမှာလေယာအလုပ်ကိုလုပ်ကိုင်ရင်းနဲ့လဲစူတောင်းချင်းတွေကိုပြုလုပ်ခဲ့ပါတယ်။အားလက်တဲ့ရည်တီမှာလဲမက်ဒရီကိုဖျားချောင်းတွေကိုတွားရောက်ပြီးဖျားပူးချင်းအဖြစ်အချိန်တွေကိုကုန်လွန်စေခဲ့ပါတယ်။တနေ့မှာတော့သူ့ရဲ့လုပ်ဖို့ကင်ဘက်တီဟာအီစီရိုရဲ့ဘာသာတရားကျင့်ဝတ်တွေကြောင့်အလောက်ကင်ကြီးနှောင့်နှေးတဲ့အကြောင်းပြစ်တင်ပြောဆိုခဲ့ကြပါတယ်။အဲ့ဒီဆွဆွဲချက်တွေမှန်ကန်မှုရှိမရှိစုံစမ်းဖို့ရန်အတွက်လေပိုင်ရှင်ဟာပုံအောင်ချောင်းမြောင်းပြီးစောင့်ကြည့်ခဲ့ပါတယ်။အီစီရိုဟာအမှန်တကယ်ပဲအလောက်ကိုနောက်ကျမှရောက်လာကြောင်းလေပိုင်ရှင်ကသတိပြုမိခဲ့ပါတယ်။တို့ပေမဲ့လို့လေမြပြလာတဲ့ကောင်းကင်တမန်တော်တွေဟာအီစီရိုကိုကူညီလုပ်ကိုင်ပေးနေကြတာကိုလေပိုင်ရှင်ဟာမြင်တွေ့ခဲ့ရပါတယ်။ယန္နာအီစီရိုဟာစေရားတွေအပေါ်မှာရည်ရောပြီးတရားတရားကြီးမားလို့နဲ့အတွေ့သူကိုယ်တိုင်အတွေ့ထုတ်ဖို့ကိုယ်ကြီးကြံခဲ့တဲ့အစအနတွေအားဖြင့်မကြာခဏဆိုသလိုတင်းတင်းယောင်ရခဲ့ပါတယ်။မိုးရီရဲ့နေ့တနေ့မှာတော့အမုံကြီးဖွင့်ရန်အတွက်ဂျုံအိတ်အိတ်ကိုထမ်းပြီးလာခဲ့တဲ့အခါမှာလန်ခီးမှာရိုးတံပြင်းပြင်းထနေတဲ့တစ်ပင်တပင်ပေါ်မှာညှက်အမြောက်များကိုတွေ့ခဲ့ရပါတယ်။သူဟာဂျုံအိတ်ကိုဖွင့်ပြီးအိတ်ထဲမှာပါရှိတဲ့ဂျုံစည်းတဝက်ကိုငှက်ကလေးတွေအတွက်ကျဲချပေးခဲ့ပါတယ်။သူ့ရဲ့ခရီးဆုံးကိုရောက်တဲ့အခါမှာတော့သူ့ရဲ့ဂျုံအိတ်ဟာပြင်းပြင်းပြည့်လျက်ရှိခဲ့ပါတယ်။ဒါအပြင်ပုံမှန်ဂျုံမှုပမာဏထက်နှစ်ဆပိုပြီးထွက်ရှိခဲ့ပါတယ်။ယန္နာအီစီဒိုဟာ1330ခုနှစ်မှာပြန်လည်တော်မူခဲ့ပါတယ်။အဲ့ဒီအချိန်ကနေစပြီးညပြားလာတဲ့တကူးလက္ခဏာတွေဟာသူ့ရဲ့ကြောင်းဝင်စုတောင်းပေးမှုတွေကြောင့်ဖြစ်ပေါ်လာခဲ့ပါတယ်။ဒါအပြင်နှစ်ပေါင်းများစွာအသက်ရှင်ကျန်ရခဲ့တဲ့သူ့ရဲ့ဇနီးဟာလည်းစပိန်နိုင်ငံမှာဆန်နာမာရီယာဒီလာအီဗီဇာဖြစ်နေကြီးညိုချင်းခံခဲ့ရပါတယ်။ဘာဖြစ်လို့လဲဆိုတော့မိုးခေါင်တဲ့ကာလတွေမှာသူ့မရဲ့ဥကောင်းကိုယူဆောင်ပြီးမကြာခဏဆိုသလိုစီတန်းလဲလဲခြင်းအပြင်သူတို့ရဲ့လူအင်ဆန်နာတွေပြွားခဲ့ပါကြောင်းတင်ဆက်ပေးလိုက်ရပါတယ်ရှင်။
အဝိမြန်မာဘာသာအစီအစဉ်ကိုကြည့်ရှုအားပေးနာတော်သားဆင်နေကြတဲ့အမိဖအညီကမ္မမများအားလုံးကျမ်းမာပျော်ရှင်တဲ့ဘဝများကိုပိုင်ဆိုင်နိုင်ကြပါစေရှင်ကျမကတော့ Sister Regina မမခိုင်ပါကိုယ်ဖရန်စစ်စကာဆင်းရဲဒါဒုက္ခသည်များပေါ်သာသနာအနေနဲ့ချစ်ချင်းမေတ္တာပြသရမယ်လို့ဘူဒါပက်စ်မြို့စိန့်အဲလစ်ဘက်ဘုရားကျောင်းမှာမိကြခဲ့ခြင်းတည်းကျွန်တော်တို့အနေနဲ့မေတ္တာတရားနဲ့ဆိုင်တဲ့ဘာသာစကားကိုကျွမ်းကျင်ထိရောက်စွာပြောဆိုနိုင်တဲ့သာသနာတစ်ခုကိုလိုအပ်သည်ဆိုလိုသည်မှာမေတ္တာတရားလုပ်ငန်းများကိုလှုပ်ဆောင်ပေးနိုင်တဲ့သာသနာကိုလိုအပ်နေသည်မေတ္တာတရားနဲ့ဆိုင်တဲ့စကားဟာတစ်ကမ္ဘာလုံးကနားလည်သည်ကြားနိုင်သည်ဒီဘာသာစကားဟာတက်ဝင်ယုံကြည်မှုဒူးသည်ဖြစ်စဉ်မတူညီသည်ဖြစ်စဉ်နားလည်စေနိုင်တယ်လို့ဟန်ဂေရီနိုင်ငံမြို့တော်ဘူဒါပက်စ်မြို့မှာရှိတဲ့စိန့်အဲလစ်ဘက်ရဲ့အမည်နာမကိုခံယူထားတဲ့ဘုရားကျောင်းကြီးမှာဧပြီလ29ရက်နေ့ကမိတ်ကျခဲ့ပါတယ်၎င်းဟာအာဖရိကအရှေ့အလယ်ပိုင်းပါကစ္စတန်နဲ့အာဖဂန်နစ္စတန်တို့မှထွက်ပြေးလာပြီးကိုလိုနီကျတဲ့နွမ်ဘာချုပ်တဲ့သူများနဲ့ဒုက္ခသည်600နီးပါးတို့အားမိတ်ကျခဲ့ခြင်းလည်းဖြစ်ပါတယ်။ပုံရံမင်းကြီးဟာနိုင်ငံအတွင်းမှာလွန်စွာလူသိများပြီးတရာချီညိုပွားမှုရှိတဲ့နိုင်ငံရဲ့ရဟန္တာလည်းဖြစ်တဲ့စိန့်အဲလစ်ဇဘက်နဲ့ဆက်လင်းပြီးဥပမာပေးမိတ်ကျခဲ့တာပါ။သူဟာမေတ္တာတရားနဲ့ဆိုင်တဲ့ဘာသာစကားကိုပြောဆိုခဲ့တယ်။စိန့်အဲလစ်ဇဘက်ဟာလည်းစိန့်ဖရန်စစ်ရဲ့အသက်တာကအလင်းကိုရရှိစေခဲ့တယ်။သူဟာယေရှုသခင်ထံမှလည်းယူပါယုံရရှိခဲ့တဲ့လောကဆွေလန်းတမိတ်ချင်းများအားလုံးကိုလည်းငြင်းဆန်နိုင်ခဲ့တယ်။စီရင်တော်ဘာချုပ်တဲ့သူ၎င်းတို့အနေနဲ့အနာကြီးရောဂါဆွဲကပ်ခံစားနေရသူများအားသူကိုယ်တိုင်မယုံမရှာပြုစုဆောင်ရှောက်ခဲ့တယ်။စိန့်အဲလစ်ဇဘက်ဟာမေတ္တာတရားရဲ့ပြယုံဖြစ်ပါတယ်။စီရင်သားတို့နဲ့တွေ့ဆုံခြင်းဟာတဦးစီရဲ့ယုံကြည်ခြင်းအတ္တကိုပုံမူပြည့်ဝဆုံးလင်းစေပါတယ်။မေတ္တာတရားလုပ်ငန်းလို့ဆိုရမှာရုပ်ဝိတုပစ္စည်းများကိုကူညီခြင်းသာဆိုလိုတာမဟုတ်ပါဘူး။ဘက်စုံလွှမ်းခြုံတဲ့အကူအညီတွေကိုဆိုလိုတာဖြစ်ပါတယ်လူသားများအားမိမိတို့ခြေပေါ်မှာပြန်လဲရက်တီလောက်ကိုင်းစားတော့နိုင်အောင်ကူညီတိဆောက်ပေးခြင်း၎င်းတို့မှာရှိနေတဲ့ကောင်းကျိုးများနဲ့ဂုဏ်သိက္ခာကိုသိရှိမြင်တွေ့လာအောင်ကူညီခြင်းတို့ပဲဖြစ်ပါတယ်အစားအစာများနဲ့ဗိုက်ပြေယုံများကူညီကျွေးမွေးယုံနဲ့မလုံလောက်ပါဘူးလူတို့ရဲ့နှလုံးသားကိုလည်းပြည့်အောင်ဖြည့်ဆည်းရမှာဖြစ်ပါတယ်လို့ဆိုရင်ပပါဖရန်စစ်ကဟန်ဂေရီနိုင်ငံသားတို့ရဲ့ကြီးမားလာတဲ့မေတ္တာတရားလုပ်ငန်းများအတွေ့ကျေးဇူးတင်ကြောင်းသာသနာပြုကွင်းရက်ကိုတိဆောက်ပြီးသာသနာပြုများပရဟိတလုပ်ငန်းများသာသနာအုပ်စုဂန်းရုပ်ဂန်းအိုသာသနာများရဲ့ကရုဏာရေးရုံးများမှာချိတ်ဆက်လုပ်ကိုင်းနေကြကြောင်းရုပ်ပိုင်းဆိုင်ရာအကူအညီများတာမကပဲစုတောင်းချက်အဖွဲ့များကိုလည်းဖွဲ့စည်းပြီး၎င်းကက်သလင်မဟုတ်တဲ့ခရိယန်အဖွဲ့စည်းများနဲ့လည်းအဖွဲ့များဖွဲ့ပြီးစုပေါင်းကူညီနိုင်တဲ့အကူအညီများကိုကူညီပေးလျက်ရှိကြောင်းထို့အတူပုံရံမင်းကြီးဖရန်စစ်ဟာဥရောပအလဲပိုင်းဒေသမှာနိုင်ငံများရဲ့ကြီးမားတဲ့ရရောမှုဒုက္ခသည်များအားအထူးသဖြင့်ယူကရိန်းနိုင်ငံမှာစစ်ရှောင်များအားလိုက်လဲနွေထွေးစွာကျူစွာလက်ခံပေးခြင်းအတွက်လည်းကျေးဇူးတင်ကြောင်းမိန့်ကြားခဲ့ပါရယ်။ပုံရံမင်းကြီးဖရန်စစ်ဟာရှမ်းမင်းကြီးအဖြစ်မှုရောစတင်ထမ်းဆောင်လာခဲ့တဲ့နောက်မှာတော့ယခုတစ်ချိန်ဟန်ဂေရီနိုင်ငံကိုတမန်တော်ကြီးခီးစဉ်ကြွားရောက်ခြင်းဟာဆိုရင်၎င်းရဲ့50ချိန်မြောက်ပြည်ပခီးစဉ်ဖြစ်မှတ်တမ်းဝင်ခဲ့ပြီးဖြစ်ပါရယ်။ပုံရံမင်းကြီးဖရန်စစ်ဟာဟန်ဂေရီနိုင်ငံမှာ3ရက်တာသတင်းသုံးခဲ့ပါရယ်။ပုံရံမင်းကြီးအားကလေးသူငယ်များမှပျော်ရွှင်စွာဖြင့်ကျူစွာခဲ့ကြသလိုဒုဝန်ကြီးချုပ်တို့မှနွေထွေးစွာကျူစွာခဲ့ကြတာပါ။ဟန်ဂေရီနိုင်ငံရဲ့ရိုးရာအခမ်းအနားတွေနဲ့လည်းကျူစွာခဲ့ကြပါရယ်ဆိုတာကိုရှက်လုံးပေါ်သတင်းအရာသိရှိရပါရယ်။ကျွန်မစစ်စတန်ဒီစီယာသနအောင်ရှင်心劳动来过呀
ဖြစ်ပါစီရင်မှုမမရှိခြင်းသာဝိညာဉ်မှာစွေရတွေ့ရလားတရားကိုမြည်ရလားခုနစံရှိတဲ့ပါရှင် Radio Veritas Asia အာရှတမတရားအတံလွှင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ